က်ရှိဆိုမွေးနေ့ကလေးလေးကဖေးရပြီသူရဲ့နေရတကြိမ်အဲဘောတော့ဒီမွေးနေ့ပွဲကျင်းပါတယ်သူနေ့ကိုယ်တိုင်ကျင်းပါတာပေါ့လေးရနေ့ကျတော့ပရိသတ်တွေရရှူတင်ရောက်လာပြီးတော့မိထီလာမှာပေါ့နော် surprise ကလုပ်ပေးရဲမွေးလက်ဆောင်တွေပေးရဲစိန်လက်စလီတွေရရတယ်အဲဘောသူရဲ့နေ့မွေးနေ့မှာဆိုလည်းအဲ့လိုပဲမွေးလက်ဆောင်တွေအများကြီးရပါတယ်ဒီနေ့ကတော့ပြီးရောမနေ့ရအဲ့3နိုင်လာဆိုပါပဲပြီးတော့9ရက်နေ့ဖြစ်သွားပြီလေအိမ်မှာလည်းဘောပရိသတ်တွေနဲ့ဂျူးလေးကို surprise ထပ်လုပ်ပါတယ်လက်ဆောင်လည်းအများကြီးပေးပါတယ်အဲ့ဒါတွေအားလုံးကအရင်တော့ဆိုဇလန်းထွဲရိုက်ပြီဆိုရင်နေမှာရရတဲ့နေရာကိုအိမ်လိုဖြစ်နေတယ်အဲ့လိုပဲခံစားချက်နဲ့ပေါ့နော်အခုကျတော့အဲ့လိုမဟုတ်တော့ကိုတူမာလေးကကို့မိနေမိတော့မှာပဲဆိုပြီးစိတ်နဲ့အိမ်ပြန်ရတော့မယ်ဆိုအရန်ပျော်တယ်အိမ်ရောက်ရင်အိမ်ရဲ့ဆဲလေးလေးပေါ့နော်ကလေးအိမ်နေနေမရမကနှိုးတယ်မနေ့တော့တော့ပဲဆိုလို့မရမကနှိုးခဲ့တယ်ပေါ့နော်အာဘုံကအဲ့လိုမျိုးနေပြည့်ပြည့်စုံတယ်လို့ခံစားနေရပါတယ်ဟုတ်အဲ့ဒါတော့မိသားစုတိုင်းကြုံရတဲ့ဒါပေါ့နော်ဒီကိစ္စပါပဲဒါမဲ့လေဂျူလေးအခုလက်ရှိဂျူလေးရဲ့မိသားစုကတော့အရင်စီလုံးနေပေါ့နော်အဓိကဟိုမောင်နှမနှစ်ယောက်ရှိရယ်ဘေးရှိရယ်ဆိုပေမဲ့ရောင်းမကလည်းဒီလေရှိကိုမောင်လေးပေါ့နော်ကိုမောင်ပဲပြောရမှာပေါ့နော်ကိုမောင်တစ်တောင်ပို့ပြီးကိုပေါ်မှာချစ်တဲ့အခါကျတော့လေအရင်စိတ်ချမ်းသာတာအဲ့တကူကကို့သူကပို့ပြီးတော့နားလဲပေးတယ်မောင်လေးနဲ့ကတော့ကစားဖြစ်နေတာသူကကိုဘက်ကပါရဲလူဆိုတော့လေအဲ့ဒါနဲ့ရင်ပဲစိတ်ချမ်းသာနေရအဓိကတော့ချူလေးရဲ့ fan ပေါ့နော်ချူလေးရဲ့တကယ် big fan အကြီးစားပေါ့နော်သူကလေအဲ့ဆိုတော့အဲ့ရနေပြီးတော့မှဒါမောင်လေးနဲ့ပူးစာပါတာဆိုတော့ဘာမှကိုပြောနေစရာမလိုဘူးပေါ့နော်သူကကို့အတွက်ကတကယ်ကိုဘယ်လိုပြောရမလဲအများကြီးကြည့်ပေးရသူတယောက်ဖြစ်နေတာလေ